ကျွန်တော်လုပ်ငန်းရှင်တော်တော်များများမေးတဲ့မေးခွန်းတွေကတခုကိုကျွန်တော်ဖြေပေးချင်ပါတယ်။အဲ့ဒါဘာလဲဆိုတော့လုပ်ငန်းကပို့ပြီးတော့တိုးတက်ခြင်းနဲ့ develop ဖြစ်ခြင်းနဲ့ grow ဖြစ်ခြင်းနဲ့ကြီးထွားခြင်းနဲ့ဆိုရင်ဘာလို့လဲပေါ့နော်အဲ့တော့အရှင်းဆုံးအဖြေကတော့လုပ်ငန်းတိုးတက်ခြင်းနဲ့အောင်မြင်ခြင်းနဲ့ကြီးထွားခြင်းနဲ့ဆိုရင်အင်ကမ်းများများရှိဖို့လိုတယ်ပြောချင်တာ customer များများရဖို့လိုတယ်ပတ်စံရဖို့လိုတယ်ပေါ့နော်ဒါရေပူရကြတာပေါ့ဒါပေမဲ့အဲ့လိုမျိုး customer များဖို့ပတ်စံများများရဖို့ကြတော့ဘာသွားလိုလဲဆိုတော့အဓိကအချက်က customer ရဲ့ expectation ကိုကြော်အောင်လုပ်ပေးဖို့လိုတယ်အဲ့ကျွန်တော်တေချာရှင်းပြပါမယ် customer ဆိုတာဝယ်သူဖောက်တယ်တွေက expectation ဆိုတာမျှော်လင့်ချက်ရှိတယ်အားလုံးကမျှော်လင့်ချက်ကြောင့်ပတ်စံသုံးတာပဲရှင်းရှင်းလေးပဲကျွန်တော်တို့ခုခီးထွက်လာတယ်ကျွန်တော်တို့ညှော်လင့်ချက်ဆိုတာရှိတယ်။ဥပမာကျွန်တော်တို့ဒီမှာဟိုတယ်မှာတဲတယ်။တဲတဲ့အခါကျွန်တော်တို့တဲကိုကန်2000နန်အခန်းနဲ့5000နန်အခန်းဆိုတာတူမှာမဟုတ်ဘူး။တဲကိုကန်နေရှိတယ်။2000နန်က2000နန် facilities ပဲရ။5000နန်က5000နန် facility ရ။ So customer တွေကလည်းထုံးစံတိုင်းကျွန်တော်တို့ညှော်လင့်ထားတာရှိတယ်။ကျွန်တော်တို့ဒီမှာတဲတယ်ဆိုရင်ဒါကျွန်တော်တို့5000ပေးရတယ်ဆိုရင်အထဲမှာပါပါမယ်။ကျွန်တော်ရေဘူးရေပါမယ်။ဟောပြီးလို့ရှိရင်ကျွန်တော်တို့ဒီ shower ပါမယ်။အကုန်လုံးသူပါတစ်ပါလိုက်တဲ့ facilities တွေအဲ air conditioning ရေခဲတက်တာစသဖြင့်ပေါ့ဒီ5000နဲ့ကိုက်ညီတဲ့ facilities ပါရမယ်လို့ကျွန်တော်တို့ကသတ်မှတ်ထားပြီးသားစိတ်ထဲမှာဆိုတော့တကယ်လည်းပါလာတယ်အဲ့တော့အဆင်ပြေတယ်ဆိုတော့ customer မျှော်လင့်ချက်ရှိတယ်လူတိုင်းမှာဥပမာကျွန်တော်တို့1000နန်းသမင်းကြော်နဲ့1000နန်းသမင်းကြော်မတူဆိုတော့လမ်းမင်းမှာ1000နန်းသမင်းကြော်ဆိုဘယ်လောက်ထိကျွန်တော်တို့မျှော်လင့်လို့ရအောင်ခင်ဗျားဘဇွန်တုတ်ကြီးတွေပြည်ကြီးငားတွေသွားမျှော်လင့်လို့မရဘူး customer လည်းမျှော်လင့်မှာမဟုတ်ဘူးဆိုတော့ခင်ဗျားဟိုတယ်မှာသွားစားမယ် 5 star hotel မှာ$10ပေးမယ် 3000နန်းသမင်းကြော်သွားစားရဲဆိုခင်ဗျားဘာမျှော်လင့်ထားလဲ seafood နဲ့သမင်းကြော်တစ်ပွဲ3000ပေးရတယ်ဆိုခင်ဗျား plate တရားအစားပကံနေဇွန်နေရာအစားခင်ဗျား share ဖြစ်မယ်လှပနေမယ်ကျွေဖိဖိတောင်းနေမယ်ပြီးရင် seafood တွေနော်ဘဇွန်တုတ်ကြီးတွေပါဆိုတော့ customer တွေကသူတို့ပတ်ဆက်3000နန်းညီတိုင်းမျှော်လင့်ထားတဲ့အရာရှိတယ်။အဲ့တော့ဗျာလုပ်ငန်းကြီးထွားခြင်းတိုးတက်ခြင်းနဲ့အောင်မြင်ခြင်းနဲ့ဆိုတော့သူတို့မျှော်လင့်တာထပ်ပို့ပြီးလုပ်ပေးနိုင်ရင်ကောင်းတယ်။ဆိုတော့ဥပမာကျွန်တော်တို့ဆိုလဲကျောင်းလုပ်တယ် YMET University ဆိုတော့ကျောင်းသားကျောင်းသူတွေကိုတတ်မှတ်ထားတဲ့ curriculum နဲ့ course တွေအတိုင်းပေါ့နော်ပြဋ္ဌာန်းထားတဲ့သင်ရိုးတွေသင်ပေးတဲ့အပြင်အပို extra curriculum ဆိုပြီးတော့ရှိတယ်။ဥပမာ personal development skill လိုမျိုး blogging လို skill လိုမျိုးdigital business လို့မျိုးတခြား networking နဲ့ပတ်သက်တာမျိုးတွေကျွန်တော်တို့အပိုထပ်ဆောင်သင်ပေးတယ်ဆိုတော့ customer တွေမျှော်လင့်တာထပ်ပိုးလုပ်ပေးနိုင်တဲ့လုပ်ငန်းတိုင်းကအရန်ကိုအောင်မြင်တယ်အရန် grow ဖြစ်တယ်ပေါ့နော်ကြီးထွားလာအဲ့တော့ခမည်းကကိုယ့်ရဲ့လုပ်ငန်းခမည်းလုပ်ငန်းဘာလဲကျွန်တော်မသိအဲ့တော့ကိုယ့်လုပ်ငန်းမှာ customer တွေအတွက်ကိုယ်လည်းပတ်သက်မကုန်ဘူး customer တွေလည်း happy ဖြစ်စေမယ့်အရာဘာတွေရှိလဲအဲ့ service တွေလုပ်ပေးလို့ရတယ်ဗျာအဲ့လိုမျိုး customer တွေမျှော်လင့်ထားတာထပ်ပိုပြီးလုပ်ပေးနိုင်အောင်ကြိုးစားပါအဲ့ဒါဆိုရင်ခင်ဗျားရဲ့လုပ်ငန်းခင်ဗျားရဲ့ business ကပိုပြီးတော့ develop ဖြစ်လာလိမ့်မယ်ပိုပြီးတော့ grow ဖြစ်လာမှာသိကြပါတယ်အဲ့တော့ကျွန်တော်တို့နောက်ထပ် CY နဲ့ပတ်သက်တဲ့ video တွေတင်ပေးဖို့ရှိပါတယ်ကျွန်တော် YouTube channel လည်းရှိပါတယ်ဖြိုးအာက YouTube channel ကိုလည်း subscribe လုပ်ထားလို့ရတယ်အသစ်တင်တဲ့ video တွေသိချင်တဲ့ဆိုရင်ရှိချင်တဲ့ဆိုရင်ကျွန်တော်ရဲ့ YouTube channel ကို notification bell လေးကိုဝင်ထားလို့ရပါတယ်အဲ့တော့တာသောနေ့လေးဖြစ်ပါလိမ့်နောက်ထပ် video တွေမှာပြန်လည်ဆုံတွေ့ပါမယ်ကျေးဇူးတင်ပါတယ်